မင်္ဂလာပါခင်ဗျာရှိတဲ့ရှိတဲ့မြောက် MLTV မြန်မာပိုင်းသတင်းအစီအစဉ်ကိုတင်ဆက်ပါမယ်ခင်ဗျာတရားမဝင်ရှင်ပြောင်းလုပ်သမားများဖမ်းဆီးရမှာရှင်ပြောင်းလုပ်သမားများဒဏ်ရာပြင်းထန်ရရှိခဲ့ကြကြောင်းသိရပါတယ်လွန်ခဲ့တဲ့ဇူလိုင်လ10ရက်နေ့ကအန်ဆာမြို့ဝမ်ဂုတ်တောင်မှာရှိတဲ့လူနေအိမ်ခန့်မှာဖြစ်ပွားခဲ့တာပါညဆိုင်ထွက်လာပြီးအခန့်မှာအိမ်နေတဲ့ Mr. K ကိုလောက်ကအရာရှိများကအင်အားသုံးဖမ်းဆီးလိုက်ကြပါတယ်အပေါ်အင်းကြီးကိုတော့အခုမှပြေးခဲ့သလိုဖက်နှက်တောင်စီးကွေးမပြေးခဲ့ဘူးလို့ဆိုပါတယ်ပေါင်းကြီးကိုအကူအညီတောင်းဟစ်ခေါ်ကြီးမှာတော့နာရန်နဲ့ခေါင်းကိုအင်အားသုံးပြီးဆောင်းတုံပေးနေထားပြီးလက်ထင်းနဲ့ထုနှက်ချင်းကိုလည်းခံခဲ့ရတယ်လို့ဆိုပါတယ်ဒီအချိန်လေးကိုသဘောပေါက်သိသွားတဲ့ Mr. S ဆိုတာ3မီတာအမြင့်ရှိတဲ့ဝရန်တာကနေပြီးအောက်သို့ခုန်ချလိုက်ကြောင်းသိရပါတယ်အချိန်တစ်ဖက်စလုံးကျိုးသွားခဲ့ကြောင်းဖဆီအဖွဲ့များဟာအပြင်းထန်ဓာရီဟဲသွားခဲ့တဲ့ Mr. S ကိုဒီအတိုင်းပဲပြစ်ထားခဲ့ကြောင်းပေါင်းကြီးမှပြည်သူများရဲ့အကူအညီနဲ့ဆေးရုံတို့တင်ပို့ပေးနိုင်ကြောင်းလည်းသိရပါတယ်ဒီအကြိမ်ဖောက်ဖို့ခံဝင်ရှာကြွေးထိုင်မေးကိုလည်းမေးရှာကြွေးဝင်ဝတ်တမတမရနေမစစာဆမရတော့ဖောက်ဖို့ကြည့်走了都是转身就走了啊对啊转身就走了一瞬间的事情一下一他一秒下去一瞬间的事情他就是回头了就去抓人就办他们事情了根本没有人过来问我一下而我是连滚带爬爬到我们中国老乡视频店那里啊请的人打的119过来的အခင်ဖြစ်ပွားခြင်းမှာနေရင်းကြောင်ကြောင်ဖြစ်ခဲ့တာမှုပြင်းပြတက်တည်အများပြားရှိခဲ့တယ်လို့ဆိုပါတယ်အနီးအပတ်မှာရှင်ပြောင်းလို့သွားမြောက်စင်တာရှိနေကြောင်းစင်တာမှာပုဂ္ဂိုလ်များနဲ့ပေါင်းခြင်းမှာပြည်သူများဝိုင်းဝန်းကောက်ွယ်ပေးရတဲ့အခါမှာဖန်စီရေးအဖွဲ့များအကြံဖိရဲနေမှုများရပ်တန့်သွားခဲ့တယ်လို့ဆိုပါတယ်ချင်းသာ너무심하더라고마음이너무아파요한국에서살면서진짜한국사람이이렇게아우흉악하고이렇게무서운줄은진짜몰랐어요미스터에사예로니타이는피니라무စီဘကူတောင်းခံဝေးရမလွယ်ကူကြောင်းလည်းသိရပါတယ်အမကငွေဖြစ်350ကိုတင်ထားပေမဲ့အမကစနစ်မှာအကျုံးဝင်တဲ့အတွက်မစ္စတာအက်ဆာစီဘကူတောင်းမှုစီရှုပ်ပုတ်ပြင်ခံမှာမဟုတ်ကြောင်းသိရပါတယ်ဒါပေမဲ့မစ္စတာအက်ဆာဒဏ်ရာမပြောက်သေးတဲ့အတွက်စီဘကူတောင်းမှုကိုဆက်လက်ခံယူနေရမှာဖြစ်ကြောင်းသူဟာကိုရီးယားလာဖို့တုံ့ဆွေးရတဲ့အစီအမျှတော့မကြည့်သေးကြောင်းမစ္စတာအက်ဆာလူအခြားသောရှုပ်ပြောင်းလို့သမားများလည်းအများပြားရှိနေကြောင်းစီအကျုံးများမကြည့်သေးတော့လေအဲ့လိုဆက်မလုပ်နိုင်လို့တဲ့အခြေအနေဖြစ်နေကြောင်းလောက်ကဝန်ထမ်းများရဲ့လူမဆန်တဲ့လူရမများဆက်လက်တရှိနေဦးမည်ဆိုလျင် Mr. S လူအင်နာစီယာအမှုခင်များဆက်လက်ဖြစ်ပွားနေဦးမှာဖြစ်ကြောင်းလည်းသိရပါတယ်먼저이번사건을참통탄을금치못하고조사할수록더억울한일들이많이나오고있습니다저는이후에라도계속해서이런일이없도록강력히투쟁할것이고